ကိုယောက်ျားကိုရုပ်ဆိုးတဲ့ဆိုပြီးလာပြောတဲ့သူရဲ့ယောက်ျားကိုကြည့်လိုက်တော့သူကပူတော်ဆိုးနေသေးတယ်ဆိုတဲ့အကြောင်းမခံမရနိုင်ပြန်ပြောလာခဲ့တဲ့ပူဇော်ပြုခင်မင်္ဂလာပါပရိသတ်ကြီးရေတရားဥပဒေပူဇော်ပြုခင်ကတော့တရားရေးစမ်းတဲ့မိသားစုဘွားလေးကိုတိဆောက်ရင်ရန်ကုန်မြို့မှာနေထိုင်ခြင်းမရှိတော့ဘဲမန္တလေးမြို့ကြီးမှာစိမ့်ဆိုင်ကြီးဖွင့်လက်ခါမိသားစုလိုက်ပျော်ရွှင်စွာနေထိုင်နေခဲ့တာလည်းဖြစ်ပါတယ်ပူဇော်ပြုခင်ကအခုဆိုရင်သူမရဲ့ပထမဦးဆုံးရင်သွေးလေးကိုလွှဲဆောင်ထားရတာမို့ဇက်ကားရိုက်ကူးမှုတွေကိုရန်နာထားတာလည်းဖြစ်ပါတယ်။စီးပွားရေးလုပ်ငန်းရှင်ရွှေတတိတယောက်နဲ့လက်ထပ်ထားတာမို့အနုပညာလုပ်ထက်စီးပွားရေးလုပ်ငန်းဘက်ကသာပုံမှုစားပေးလာခဲ့တဲ့ပူဇော်ပြုခင်ဟာသူမလက်ထပ်ခဲ့တဲ့ခင်မွန်းရဲ့ရုပ်ရည်နဲ့ပတ်သက်ပြီးမကြာခဏဆိုသလိုလောင်ပြောင်ခံခဲ့ရတာတွေလည်းရှိခဲ့ပါတယ်။ဒါပေမဲ့ပူဇော်ပြုခင်ကသူမဘဝအတွက်အစစရရကောင်းမွန်နေတဲ့ခင်မုန်းဖြစ်သူအပေါ်အခုလိုပြောဆိုလာမှုတွေကိုအမြင်နဲ့ရှိကနေကာကွယ်ပြီးတုံ့ပြန်ခဲ့လာလဲဖြစ်ပါတယ်။ဒီကနေ့မှဆိုရင်လည်းပူဇော်ပြုခင်ကသူမရဲ့ယောက်ျားကိုပြစ်တင်ပြောဆိုနေတဲ့သူတွေကကိုထက်တောင်ဆိုနေကြောင်းကိုကိုလင်ရုပ်ကိုပြောနေလို့သူ့လင်ရုပ်ကိုပြန်ကြည့်လိုက်တယ်။ဒါတော့သူ့ရုံမပါသေးဘူး။အေးစေးစေးရောင်းပါရှင်။ကျမလည်းဘသူ့ကိုမှမပုတ်ခတ်ပဲအေးစေးစေးစေးရောင်းနေတယ်။စိတ်ထားကောင်းမှကံကောင်းမယ်ရှင်။ဈေးရောက်ကောင်းမှဈေးဆိုပြီးသူမရဲ့ Facebook Story ကနေပြောကြားလာခဲ့တာပဲဖြစ်ပါတယ်။ပူဇော်ပြုခင်ကတော့ကိုယောက်ျားရဲ့ရုပ်ကိုလာပြီးအပြစ်တင်တဲ့သူရဲ့ယောက်ျားကိုပြန်ကြည့်မှကိုထက်တောင်ပူဆူးနေတယ်ဆိုတဲ့အကြောင်းပြောလာခဲ့တာဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့ကတော့ပူဇော်ပြုခင်တို့ဇနီးမောင်နှံကိုချစ်တဲ့စိတ်နဲ့ကြည့်ပေးကြပါအောင်လို့တောင်းဆိုလိုက်ပါရစေရှင်။